ပါလို့မင်္ဂလာပါအလားလိုက်အင်တာတိန်မန့်မှာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်တို့ကအလားလိုက်အင်တာတိန်မန့်ကနေစီစဉ်အလားအသစ်တွေကိုစင်စက်မပြတ်တင်ဆက်ပေးနေမှာဖြစ်လို့ ရင်းနာအရွယ်စားကိုပါရီကထိန်းချုပ်ထားတာလေလူတယောက်နဲ့တယောက်ရင်းနာအရွယ်စားမတူရတာကမျိုးရိုးပြီးသောအသက်အရွယ်ကိုယ်လေးချင်းဟော်မုန်းကိုယ်ဝင်ရှိရှိ
စရာရီနဲ့ဆိုင်မာရင်ရင်သားကအဆီတီရှူဖြစ်တဲ့အတွက်ကွာလာရင်ရင်သားနဲ့အလိုလိုကြီးလာပါတယ်တဆိုလူကောင်သေးပြီးရင်သားကြီးရဲ့သူတွေလည်းအနေငယ်ရှိပါတယ်ဒါပေမဲ့ရင်သားကြီးအောင်ဆိုပြီးကွာလာအောင်တော့မလုပ်သေးပါဘူးအဝလုံးနာတော့နောက်ဆက်တွဲဇန်မာရီပြဿနာတွေဖြစ်လာနိုင်လို့ပါတဘာဝတိုင်းရင်နာကြည့်စေမဲ့နီလန်းမြောင်ရင်ပန်လေးချင်းငယ်လုံးပေါင်းရင်နာကအစီရေထောက်ပို့တီရှူတွေပဲရှိတာပါလေးချင်းငယ်လုံးရုံနေတော့တရစီတွေကတူမလာပါဘူးလေးချင်းငယ်လုံးခိုင်းရတာကရင်နာအောင်ကရင်အုပ်ချက်သာကြည်လာစေခြင်းလို့ပါအမျိုးသားတွေမှာရင်အုပ်ချက်သာကြည်လာရင်ရင်ပန်ကြည်လာတယ်လို့ပဲအမျိုးသမီးတွေမှာလေရှင်သားကိုပင်သင်ပေးသလိုဖြစ်ပြီးဈေးလာနိုင်ပါတယ်အင်တာနက်မှာ chat exercise for breath ပြီးတော့ charge ရေးအများကြီးထွက်လာမှာပါ plan ထားတာတွေ portion လောက်ထားတွေကတော့မပါမဖြစ်ပါဘူးလေးချိန်ငန်းတို့ရဲ့ထုံစံတိုင်းတစ်ပတ်လောက်နေတော့ထူလာမှာမဟုတ်ပါဘူးရေရှည်လေးချိန်မှုလိုပါတယ် estrogen ကျွေးဝါးတာတွေစားပေးပါ TOC စံလုံးမျိုးနှံစိတ်မုံလာဦးအောင်ချုံတက်ခွာသိလက်ဖက်စိစာရာတွေကပရိုတက်စတိုဂျင်လို့ခေါ်တဲ့အစ်စတိုဂျင်ကျွေးဝါပါတယ်အစ်စတိုဂျင်ကရင်သားကြည်ထောင်မှုကိုလှုပ်ဆောင်ပေးပါတယ်ဒါပေမဲ့ဒါကကန့်သတ်ချက်ရှိတယ်လို့လည်းဆိုကြပါတယ်အစ်စတိုဂျင်ကျွေးဝါတဲ့အစာအစာတွေကိုစာရာကပြုဝဝင်စားရင်သားဖွံ့ဖြိုးတဲ့အိမ်တွေမှာပိုပြီးအနေနဲ့ရတယ်လို့ဆိုကြပါတယ်နောက်ပြီးသားမှာရေရှည်ကြီးတော်မျိုးမဖြစ်စေဘူးလို့ပဲဆိုထားပါတယ်။ဘာပဲဖြစ်ဖြစ်ဒါတွေကအစ်စတိုဂျင်ပြည့်အစာအာဟာရတွေလည်းပါနေတာသာစားကြည့်တာလည်းအဆုံးမရောက်ပါဘူး။အလုံးစုံမဆိုင်ရင်အနေရကင်းပါတယ်။နောက်ပြီးဗီတာမင်စီတွေဝါတဲ့အစာအစာတွေကိုစားပေးနိုင်ပါတယ်။ဗီတာမင်စီကကောလက်ဂျင်ထောက်လောင်မှုကိုအားပေးတာသာရင်သားတစ်ရှူတွေကိုဇန်မာပေးပြီးရင်သားကိုပင်သင်ပေးနိုင်ပါတယ်။ရှင်သားကိုနှိမ့်နေပါတန်လွင်စီဗီတာမင်ကျွေးဝါတဲ့အစီရိထောက်မှမောစိတ်ဝထောက်ခံရရထားတဲ့ breast cream တွေကိုလင်းပြီးနှိမ့်နေပေးနိုင်ပါတယ်အစီထောက်မှမော cream ကိုလင်းပြီးဆက်ဝါးပုံစံနှိမ့်နေပေးပါအပြင်ကနေအတွင်းကိုနှိမ့်ပေးပါတရက်ကို15မိနစ်လောက်ပုံမှန်နှိမ့်ပေးနိုင်ပါတယ်တန်းတော်တဲ့ bra ကိုဝတ်စင်ပါ bra တွေကရှင်သားတွေကိုကြည့်အောင်မလုပ်ပေးနိုင်ပါဘူးဒါပေမဲ့ရှင်သားကိုပုံကြောင်တော့လုပ်ပေးနိုင်ပါတယ်။စက်လုံးချောင်းလုံးနဲ့ဘရာမျိုးမဟုတ်ပဲမိမိနဲ့တင်တော်ပြီးတက်တော့တက်တာရှိတဲ့ဘရာတွေကရှင်သားကိုပုံကြောင်လာပါစေပါတယ်။ရန်ဖန်ရန်ကပို့ရှပ်ဘရာမျိုးတွေလည်းဝယ်စင်ပေးနိုင်ပါတယ်။တဘာဝတိုင်းရင်သားကြီးအောင်ဘယ်လိုလုပ်ကြမလဲ။ကိုနေဟန်ထောက်နှမစိမန်ရှောက်တာထိုင်တော့စရာရိမခါမမထောက်ရင်ကိုခွင်းတော့ပါတီလုံးနေတာကရှင်သားကိုကြည်တရားရောက်ဖြစ်စေပါရဲ့လက်ပြေကုန်းတော့ကုန်းမူရရှာတာကရှင်သားကိုပုံပြစေမှမဟုတ်ပါဘူးရှင်သားသိစေမဲ့အချမ်းလေးများဒေတာပုံနည်းနဲ့ကြည်အောင်လုပ်လို့ရတဲ့နီလန်တွေရှိပါတယ်ဥပမာရှင်သားကြီးကခွဲစိတ်တဲ့နီလန်တွေစိတ်လေးကိုထဲတာတွေအစိထဲတာတွေရှိပါတယ်ဒါတွေကစိတ်အနေငယ်များသလိုတတ်ကြတဲ့သူနဲ့ခွဲမှာပဲအစပြေမှာပါနောက်ပြီး breast pad ဆိုတာလည်းရှိပါတယ်။ရင်သားကိုညှပ်ပေးတာပါ။ရင်သားတစ်ရှူတွေကိုတွေ့ရလာတဲ့အခါရင်သားကကြည်လာတယ်လို့ထင်ရပါတယ်။ဒါကလည်းအခက်မသိရင်ရင်သားနာတော့ရောင်ရင်နာတွေဖြစ်စေတယ်လို့မလုံသင်ပါဘူး။ဒါကြောင့်လူတိုင်းလူတိုင်းရဲ့နီလန်တွေကိုညာဝေပေးတာပါ။ဒီနီလန်တွေကချက်ကျင်မသေးတာဘူး။အချိန်တကူစားရမှန်ပေမဲ့အနေရဲ့ကင်းမေ့လောက်ရဝဲပါတယ်။ရှင်သာရီရဲ့စာကကြည်ဒီဖြစ်စေဒေဒီဖြစ်စေဒါကအလားပါရေရတတ်တတ်ဖြစ်ပြီးစမ်းမရီအရာတိတ်တော်ရင်မကြည်လာပါဘူးမိမိရှင်သာကြည်သာတိတ်တာထက်စမ်းမပြီးယောဂကင်းနဲ့ရှင်သာရှိဖို့ကသာအဓိကပါရှင်သာကြည်သာဆိုပြီးစေရီတောက်တောက်စိတ်မဆာတဲ့စေရီထူတော့စိတ်မဆာတဲ့ခွဲစိတ်မှုတွေလောက်တာမျိုးရှောင်သင်ပါတယ်ဒီကနေ့တင်ဆက်ပေးခဲ့တဲ့အကြောင်းအရာလေးကိုတော့ဒီမှာပဲခေတ္တရန်နာလိုက်ပါတယ်ရှင်နောက်ထပ်လည်းကျွန်တော်တို့ channel ကနေဘုဒ္ဓဘာသာပြန်မဲ့အကြောင်းအရာလေးတွေကိုရွေးချယ်တင်ဆက်ပေးမှာမို့စောင့်မျှော်အားပေးကြပါအောင်ရှင့်ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်တယောက်ချင်းစီကိုကျေးဇူးတင်ပါတယ်ရှင့်